Hello အားလုံးပဲမင်္ဂလာပါရှင် Loda အတင်းက application လေးရဲ့ point unit အသစ်လေးပြောင်းသွားလို့ပြန်လာပြီးတော့ပြပေးတာပါအရင်ဦးဆုံးဒီပို့လေးတဲ့ကိုဝင်လိုက်ပါမယ် claim your point ကိုနှိပ်ပါမယ်ဒီလိုကြော်ညာလေးတက်ပြီဆိုလို့ရှိရင်အမှားချက်လေးကိုနှိပ်ပေးပါခဏဆောင်ပေးပါအောက်လေးကိုတဖြည်းဖြည်းချင်းစီရွှေ့ပြီးတော့ပေးပါဒါလေးပေါ့နော်ဒီ point ယူဖို့နှိပ်ပြီးပါရှင်းဆိုရယ်ဒီနေရာလေးဒီဟာလေးကိုနှိပ်ပြီးပါဒီထဲကိုဝင်ပြီးတော့နှိပ်လိုက်ပါအမှားချက်လေးနှိပ်ပြီးပါလူကြော်ညာလေးကိုဝင်သွားရဆိုရင်ပြန်ထွက်ပြီးပါနော်ပြီးရင် point ယူဖို့အတွက်ဒီနေရာလေးကိုနှိပ်ပါဆိုအောင်နှိပ်ပေးပါ close ကိုနှိပ်ပေးပါအမှားချက်လေးနှိပ်ပေးပါဒီမြန်မာစာတန်းလေးအတိုင်းပဲတဖြည်းဖြည်းချင်းတဆင်ချင်းသွားလိုက်ရင်ရပါတယ်ဒါဆိုရင်တပွိုင်းရသွားပါပြီတခြားပို့လေးမှာလည်းအဲ့လိုမျိုးလေးပုံစံလေးကြီးပြောင်းသွားပါတယ်เนาะကျေးဇူးပါ